မင်္ဂလာပါဒီနေ့လည်းပချင်းကြွလာဖို့စောင့်မျှော်နေကြတယ်ကျွန်ပိတ်လေးတွေတူတူဖတ်ကြစို့နော်ငါတို့ကိုဆုံးမတုံတင်ရဲ့လူအပေါင်းတို့ကိုကဲတင်တတ်တော်ဖယားခင်ရဲ့ဂျေဇူးတော်ဒီထင်ရှားပေါ်ထွန်းလျက်ရှိ၏တင်တော့ဒီကိုကိုကိုတရပြုတ်ကြလောသူ့မဟုတ်အစာတောက်လွန်ကျူးခြင်းလောကီဆိုရင်ချင်းအပြင်စိတ်နှလုံးပူပန်လျက်နေစင်ထိုနေ့ရက်ဒီအမတ်တမဲတင်းတို့နဲ့တွေ့ကြုံလိမ့်မည်ထိုနေ့ရက်ဒီပိုက်ကွန်ကဲ့သို့မြေတပြင်လုံး၌နေသောလူအပေါင်းတို့ကိုအုပ်မိလိမ့်မည်ထို့ကြောင့်တင်းတို့သည်ဖြစ်လက်ထံသောအမှုအရာတို့နှင့်ကင်းလွတ်၍လူသားထံသို့ရောက်ခြင်းကိုခံထိတ်တော်သူဖြစ်သည်ဟုမှတ်တော်မူမည်အကြောင်းအစဉ်ဆုတောင်းကဲဆောင်းလေကြလောဟုမင်းတော့မို့ဤတဲ့တော့ရောက်စီတိုင်းပြရှင်ကောင်းကြည့်ပေးပါစေကျေးဇူးများတင်တယ်နောက်ပြန်တွေ့ကြဆုံးတော့ bye